ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ AK Story Wa Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဉာဏ်ပညာကြီးမားလွန်းတဲ့မင်းသမီးလေးတစ်ယောက်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဟိုးရှိရှိတုန်းကပေါ့ဘယင်ကြီးမားတမီးတော်တစ်ပါးရှိပါတယ်။သူမရဲ့နာမည်ကတော့ Rebecca လို့ခေါ်ပါတယ်။ဒီနေ့မင်းသမီးဟာတိုင်းပြည်မှာတိုင်းကန်လှည့်လေခြင်းကလေးတယောက်ဟာမြင်းလဲရဲ့ရှေ့ကိုစွအတင်းကိုဝင်လာတဲ့ဦးမတ်တွေကကလေးကိုပြောဆိုကြပြီးမယ်မင်းသမီးကတော့"တာ၊တားရဲ့နာမည်ကဘလို့ခေါ်လဲ""ဟုတ်၊တားရဲ့နာမည်ကမိုက်ပါ""နောက်ကိုဒီလိုအန္တရာယ်ရှိတဲ့နေရာတွေမှာမပြေးရအောင်နော်။အခုတော့ဒီတူရိယာလေးနဲ့ကစားပြီးတော့နေနော်"မင်းသမီးရဲ့ကျင်နာသနာမှုကြောင့်ပြည်သူတွေကဝမ်းသာကြိမ်နက်နေကြပါတယ်။ဒီလိုနဲ့နန်းတော်ကိုရောက်တော့ဘယင်ကြီးနဲ့အတူညစာစားပွဲကိုတက်ရောက်တဲ့အချိန်မှာမင်းသမီးကအစားအစာရဲ့ဓာတ်မတည့်မှုတွေဖြစ်ပါတော့တယ်။ဘယင်ကြီးကဒီကိစ္စကိုတည်တည်ခြင်းပဲစပ်ဖို့မှုကိုဒေါသတကြီးခေါ်ပေမဲ့မင်းသမီးကတော့ရပါတယ်အဖေရဲ့တခါတလေအလွဲလေးဖြစ်သွားလို့ပါတမိတီးခတ်နိုင်ပါတယ်သူ့ကိုခွင်လွှတ်လိုက်ပါနော်။ရဲအနှင်းငယ်ကြတော့မင်းသမီးကသူ့ရဲ့တငယ်ချင်းတွေနဲ့အတူမြစ်တစ်ခုထဲမှာလှည့်ပြိုင်ပြီးတော့စီးကြပါဗါ။အဲ့ဒီအချိန်မှာတော့သဘောကောင်းလို့နဲ့မင်းသမီးကိုအမြင်မှန်ရဖို့မူးမတ်နဲ့အထင်းတော်ကမော်ပညာတစ်ခုနဲ့ထိန်းချုပ်လိုက်ပါတယ်။ရုတ်တရက်တိမ်တွေထူထပ်လာပြီးတော့မင်းသမီးဟာပျောက်ကွယ်သွားခဲ့ပါတယ်။ကန်းဆက်ရောက်တော့ဂူကြီးတစ်ခုထဲမှာအမျိုးသမီးတဦးကိုတွေ့ခဲ့ပါတယ်။အဲ့ဒီအမျိုးသမီးကမင်းသမီးရဲ့ခေါင်းပေါ်ကိုမှော့ဆေးရင်နဲ့ဖြန်းပေးလိုက်ပါတဲ့။ဒီဆေးရည်ကတော့ကိစ္စတစ်ခုခုဖြစ်တဲ့အခါမျိုးတွေမှာမင်းသမီးရဲ့စိတ်ဝိညာဉ်ကိုကောင်းတဲ့အရာနဲ့စိုးတဲ့ကိစ္စတွေကိုတဲလွန်စားတွေပေးမှပဲဖြစ်ပါတယ်။နောက်တစ်ရက်မှာတော့ဘယင်ကြီးကအပြစ်သားတယောက်ကိုအလုတ်ကျန်းနဲ့ထောင်ဒဏ်10နှစ်ချမှတ်နေတဲ့အချိန်မှာမင်းသမီးဟာသူမရဲ့ပင်ကိုမူလားစိတ်နဲ့ကျင်နာတနာပြီးတော့အပြစ်ဒဏ်လျှော့ပေါ့ပေးဖို့တောင်းဆိုလိုက်ပါတယ်။ဘယင်ကြီးကလည်းသမီးတော်ကိုချစ်တာကြောင့်လိုက်ရောပေးခဲ့ပါတယ်။အဲဒီချိန်မှာမင်းသမီးရဲ့ပတ်ဝန်းကျင်မှာနတ်ဆိုးတယောက်ကပေါ်လာပြီးတော့ကိစ္စတွေကိုသေချာတိကျအောင်စုံစမ်းဖို့ပြောပါတယ်။ဒီလိုနဲ့နောက်တစ်ရက်မှာတိုင်းပြည်ကိုတိုင်းကန်းလှည့်လေခြင်းလူတယောက်ပေါ်လာပြီးတော့မင်းသမီးလေးကျွန်တော်ကိုကဲပါဒီနေ့တီးနှံတွေကဘာတစ်ခုမှမရတာကြောင့်ကျွန်တော်ရဲ့အိမ်ခေါင်မိုးဟာစုပ်ပြတ်နေပြီးတော့နေစရာအခက်ခဲဖြစ်နေလို့ပါတနာရတဲ့မင်းသမီးလေးကတော့ငွေတင်းကားတွေကိုပေးလိုက်ပြန်တဲ့အဲ့ဒီချိန်မှာလဲနတ်ဆိုးမတယောက်ကပေါ်လာပြီးတော့သတိပေးနေခဲ့ပါတယ်မင်းသမီးလည်းအမှုတန်းတယောက်ကိုခေါ်ပြီးတော့သူ့ကူညီခဲ့တဲ့လူတွေကိုတီးကြအောင်လိုက်လံစုံစမ်းပါတော့တယ်ပထမဆုံးတယောက်ကတော့မင်းကသူ့ကူညီခဲ့တဲ့သူကိုပါအဲ့ဒီလူရဲ့အိမ်ကြီးချင်းကိုမေးကြည့်တဲ့အခါမှာတော့မင်းသမီးလေးအဲ့ဒီကောင်ကတစ်နှစ်ပတ်လုံးဘာအလုံးမှမလုပ်ပါဘူးဒီလိုပဲလိုက်ပြီးတော့လိမ့်စားနေတာပါမင်းသမီးလေးဟာအဲ့ဒီအိမ်ကိုသွားကြည့်တဲ့အခါမှာလဲသူဟာတကယ်ပဲအပြင်းကြီးသူတယောက်ဖြစ်နေပါတယ်ဒါကြောင့်မင်းသမီးကသူချီထားတဲ့ငွေတွေကိုအတိုးတွေနဲ့ပြန်ဆက်ရမှာဖြစ်ကြောင်းပြောပြီးတော့အလုံးမလုံးလင်းပြစ်ဒဏ်ချမယ်ဆိုတဲ့အကြောင်းကိုလည်းပြောခဲ့ပါဗျ။ဒုတိယတယောက်ကတော့ဘယင်ကြီးအမိန့်ချခဲ့တဲ့အပြစ်သားတယောက်စီကိုပါ။အဲ့ဒီလူမှတားလေးတယောက်ရှိပါတယ်။ဒါပေမဲ့အဲ့ဒီအပြစ်သားကသူ့ရဲ့သားကိုလူတွေကိုပုံမြင်တွေပြောပြီးတော့လိမ့်လေတက်ဖို့မကောင်းတဲ့ပညာတွေကိုသင်ကြားပေးနေတဲ့မင်းသမီးကဒါကိုသိသွားတော့အဲ့ဒီလူကိုအပြစ်ဒဏ်ပေးပြီးတော့သူ့ရဲ့သားကိုတော့အသိပညာတိုးပြီးတော့လူကောင်းတယောက်ဖြစ်စေဖို့ကြောင်းထားပေးခဲ့ပါတဲ့။အဲ့ဒီလူနဲ့ပြန်လာတဲ့လမ်းမှာတော့ရုတ်တရက်ကလေးတယောက်ကသူ့တို့ရဲ့မြင်းတွေရှိကိုပြေးဝင်လာခဲ့ပါတယ်။သူကတော့မိုက်ပါ။မိုက်ဒီတစ်ချိန်လဲနေမဲလားဒီလိုမျိုးလမ်းမတွေပေါ်မှာပြေးမဝင်လာရဘူးလို့ပြောထားရဲ့လေ။ကျွန်တော်ကဒီပစ္စည်းလေးကိုပြန်ပေးချင်လို့လိုက်ရှာနေတာပါ။နောက်တစ်ခါမလုပ်တော့ပါဘူးနော်။မင်းသမီးဟာပစ္စည်းလေးကိုကြည့်ရင်မိုက်ကိုစူးမိလို့စိတ်မကောင်းဖြစ်သွားပါတော့တယ်။မင်းသမီးရေဘက်ကကတော့လိမ်မာပြီးတော့တရားမျှတတဲ့ဘယင်မအဖြစ်တိုင်းပြည်ကိုအုပ်ချုပ်သွားပါတော့တယ်။
စေတနာထားတဲ့အရာတိုင်းကိုမှန်တယ်လို့ယူဆလို့မရတလို့ခက်တယ်နဲ့အရာတိုင်းကလည်းမှားနေတယ်လို့မဆိုလိုပါဘူးတခါတည်းမှာမင်းရဲ့တနာကျင်နာခြင်းနဲ့ဂယုနာတွေဟာအတုံးဝင်ပေမဲ့တခါတည်းမှာတော့အနေငယ်တင်းမာနေဖို့လိုအပ်ပါတယ်ဟုတ်ကဲ့ပါဒီနေ့အတွက်ပုံမြင်လေးကတော့ဒီလောက်ပါပဲနော် အစားအဆုံးကြီးစုပေးတဲ့အတွက်လည်းကျေးဇူးများအတင်ပါတယ်ရှင်နောက်တဲ့အသေးသေးသောပုံမြင်တွေနဲ့ပြန်လည်ဆုံတွေ့ကြမယ်နော်